systemic lupus erythematosus ပေါ့နော် SLE ယောဂအကြောင်းနည်းနည်းပြောပြမှာဖြစ်တယ်အဓိကကတော့ပြောသွားတဲ့ဓမ္မဘာတွေပါမလဲဆိုတဲ့အခါမှာ SLE ဆိုတာကဘာလဲ SLE ဆိုတာအကြောင်းဖြစ်တာလဲ SLE ဆိုတာကိုဘယ်လိုသိနိုင်မလဲအဲသိတဲ့အခါကျတော့ဘယ်လိုခုမလဲเนาะအဲနောက်ဆုံးရေးကြည့်တာကတော့ဒီမိသားစုဆရာဝန်တွေပေါ့လေသူတို့ကလည်းရေးကြည့်တော့မိသားစုဆရာဝန်တွေနဲ့ဒီ SLE ကုသရေးမှာဘလို့တတအားပါလဲနော်အလေးကိုလည်းနည်းနည်းပြောသွားမှာဖြစ်ပါတယ်အဲဒီနေ့ဘာလို့ပြောရလဲဆိုတော့အခု SLE guideline ကလည်းပြီးခဲ့တဲ့2019ကယူလာလို့ခေါ်တဲ့ဥရောပဆိုင်ရာရိုးရိုးသေးအသင်းအနေပြီးတော့ update လုပ်လိုက်ပါတယ်အဲကျွန်တော်တို့မြန်မာနိုင်ငံဆရာဝန်အသင်းကဆိုလို့ရှိရင်လည်းရိုးရိုးသေးစီးပညာရှင်အဖွဲ့ရှိပါတယ်ကျွန်တော်ကဥပဒေပါအဲကျွန်တော်တို့အဖွဲ့ကနေလည်းအဖွဲ့ဝင်တွေစုပေါင်းပြီးတော့2018မှာဒီ National SLE guideline ထုတ်ပါတယ်ဒီ guideline ကthought 20မှာထပ်ပြီးတော့မှ update လုပ်လိုက်ပါတယ်။အဲဒါလေးကိုလည်းနဲ့ထပ်ပြီးတော့မျှဝေခြင်းလည်းသဘောလည်းပါပါတယ်။ကြည့်အောင်။အဲတော့မကြည့်လိုက်လို့ရှိရင် SLE ကမာယီမာတော်လေးများပါတယ်။အဲကြောင့်နှစ်စဉ်တော့ကဒီ SLE နေ့ဆိုပြီးတော့ဒီမေလမှာနိ။ကဗတ်တဝန်းလုံးမှာလည်းရေပြားလေးပဲနာလူငါများနေ့ဆိုရှိပါတယ်။မာယီမာလည်းအဲ့ဒါကိုနှစ်စဉ်နှစ်တိုင်းလုပ်လို့ရှိပါတယ်။ဒီနေ့ကတော့ COVID နဲ့ဆိုတော့ဒီမျိုးဖြစ်ပေါ့နော်။အဲဒီမှာလည်း SLE ကြောင့်ဟောပြောတယ်အခုတော့ဒီတနင်္ဂနွေလုံးမှာရှိတဲ့ဆရာဝန်တွေကိုစုပြီးတော့ဒီရိုးရိုးစေဌာနမှာပြန်ပြီးတော့မှသင်တန်းပေးတာအဲရိုးရိုးစေစေပညာတွေကိုဘယ်လိုဥဒါမလဲဆိုတဲ့အဲဒီမှာလဲရေပြားလေးဝက်နာကြောင့်ကနံပါတ်1ခေါ်တော့ပြီပေါ့နော်လူမင်းများတဲ့အကြောင်းများသူပြပါအဲ့တော့ SLE ဆိုတာဘာလဲပေါ့နော် SLE ဆိုတာကတော့အဓိကပြောရမှာမကူးဆက်သောလောကပေါ့နော် non communicable disease ပေါ့ဒါရေးကြည့်ပါဘာလို့ဆိုတော့ SLE ဖြစ်ပြီးဆိုရင်ရေပြားမှာလည်းအကွက်တွေပေါ်တော့မိသားစုချင်းကကုမလာကြောက်ကြရရှိတယ်နော်ဆရာဝန်ကြီးကတော့ဒီပိုင်းကကုပါသူက define လုပ်မယ်ဆိုလို့ရှိရင်တော့ဒီ chronic non communicable disease of multiple system involvement caused by autoimmunity attacking own body system leading to high mortality and morbidity in majority of the patient ဆိုပြီးတော့ကျွန်တော်ကတော့ define လုပ်ထားပါတယ်အဲ့တော့ဒါ autoimmune disease ပေါ့နော်ကြည့်လိုက်လို့ရှိရင်သူကမိမတွေမှာကူးစားပိုဖြစ်တယ်အဲပြည့်တဲ့အခါကျတော့ပူဆိုးတာကသူကဒီကိုဝင်ဆောင်တဲ့ရွယ်ပေါ့သွေးသွားဆူတဲ့ရွယ်လို့ခေါ်တယ်ဟော်မုန်းကြောင့်လည်းပါတယ်ဒီကြောင့်ဒီရွယ်မှာအများဆုံးဖြစ်တာတွေ့ရဒီတမိုင်းကျောင်းမှာပြန်ကြည့်မယ်ဆိုလို့ရှိရင်ဒီရေပြားလေးပဲနာကိုစပြီးတော့မှတ်တမ်းနေခဲ့တာကတော့ဒီ Greek physician Hippocrates ခေတ်ကပေါ့နော်အဲ BC 460လောက်ကြီးကစပြီးတော့ရေးသားခဲ့တာတွေ့တယ်အဲဒီ Egypt ဒီမှာရှိတဲ့မမ်မီတွေမှာဒီကြောက်စာတွေမှာရေးထားတယ်ရေပြားလေးပဲနာဆိုတဲ့အကြောင်းရေးထားတွေ့တယ်ဒီပြည်ရကလေးတွေမှာသူရေးထားရမှာလဲ SLE ဆိုပါပါတယ်။နောက်တရုတ်ဘီယင်တိုင်ဘီယင်ကြီးခေတ်ကလည်း SLE သူကိုယ်တိုင်ဖြစ်ခဲ့တယ်။နောက်ကလီယိုပက်ထရာနာမည်ကြီးအဲဒီဘီယင်မှာလည်း SLE ရောဂါရှိတယ်လို့မှတ်တမ်းတွေတွေ့ရပါတယ်။နောက်အင်္ဂလန်ဘီယင်မှာကြီးအဲ Elizabeth နံပါတ်1မှာလည်းဒါ SLE ဖြစ်ခဲ့တာပေါ့နော်။အခုဆိုရင်တော့အမေရိကန်ဆိုတော်တွေမှာလည်းဖြစ်နေတာသိကြမှာပါ။မာဘီမှာလည်းမြန်မာတွေမှာ SLE ဖြစ်တာရှိပါတယ်ကျွန်တော်လာပြတာ။အဲ့တော့ဒီရိုးရိုးစစ်ပညာဌာနမှာရှိတဲ့ဒီ data တွေပြန်ကြည့်လိုက်လို့ရှိရင်အဲ2016မှာဆေးရုံတက်တဲ့လူပေါင်း2942ဦးရှိပါတယ်တကယ်လို့မှာနော်အဲဒီထဲမှာအရေးပြားလေးပဲနာနံပါတ်1ပဲ66ရာခိုင်နှုန်းပေါ့အချိန်အားဖြင့်ဆိုရင်1949ဆေးရုံတက်မှုကအရေးပြားလေးပဲနာကြောင့်ဖြစ်တယ်ဆိုတာကိုပတ်တမ်းတင်ထားတာတွေ့ရပါတယ်အဲ့တော့ဒီအရေးပြားလေးပဲနာဆိုတာကစပ်ပြတာကတော့ခုခံအားကြောင့်နော်မိမိကိုယ်ရဲ့ခုခံဓာတ်ကမိမိကိုယ်ပြန်တိုက်တယ်ဆံလွဲခုခံဓာတ်တို့ပေါ့လေဒီဆံလွဲခုခံဓာတ်တွေကအပြင်ကိုတိုက်မဲ့သားကိုယ့်ကိုယ်ကိုတိုက်ရဖို့ဖြစ်တယ်အဲ့ဒါကြီးအရင်ပေါ့ပြီးတဲ့ခါကျတော့ဒီဘက်ကယောဂလက္ခဏာတွေပေါ်လာအစ်စ်တီရောက်နေညနာမှာအွက်တွေထွက်တယ်ဒီနှစ်ခုသွားတာနော်ခုသွားနေတဲ့ခါမှာဘာဖြစ်လဲဆိုတဲ့ခါကျတော့သူကဒီအပြင်ကမြင်ရတာတော့အစ်စ်နာတယ်အွက်တွေပေါ်တယ်ပေါ့ဒါပေမဲ့သူကခန္ဓာကိုယ်တစ်ခုလုံးထဲမှာလှည့်ပဲဖြစ်အစားဆုံးလူတွေအများဆုံးပြီးတော့ကြောက်ကပ်ပေါ့ကြောက်ကပ်ပြပြီးတော့အဲတည်တဲ့တည်ရောက်နေတယ်အဲဒါပေမဲ့လူတွေမသိတာသူစက်လိုက်လို့ရှိရင်ချင်းစီဟိုပါတိခိတဲ့အခါကျတော့တွင်းနီဟူနေတယ်တွင်းပြီဟူနေတယ်တွင်းတည်တဲ့တည်နေတယ်နော်အရင်ပြားတွင်းထွက်ပြီးတော့တည်တဲ့တည်အဲတွင်းရနေပြီးတော့မောပြီးတော့တည်တဲ့တည်တွင်းပြီဟူနေတဲ့အခါကျတော့ကိုကန်တက်နေသွားတယ်မြန်မာပိုးတွေပါတယ်ကိုဗစ်ကာလမှာဆိုရင်ဒါအကြောက်ကအဆုံးမျိုးပါတယ်ဟိုတည်တဲ့အချိန်မှာဆက်ပြီးကြောင်း
ပြည်တိုင်း၃ရောက်တော့ဖြစ်ပါတယ်เนาะအဲ့တော့ဒီနောက်တစ်ခုကအုံနောက်လည်းဖြစ်တတ်တယ်နော်နောက်ပြီးတော့နှလုံးလည်းဖြစ်တတ်တယ်နောက်အစာရင်ဦးလိုက်ကြောင်းလည်းဖြစ်တတ်တယ်တခြားမှန်းလို့မရတဲ့ထိခိုက်မှုတွေလည်းအများကြီးပဲရှိတယ်ဒါကြောင့်သူကအရင်တုန်းကဆိုရင်တော့ဘာခေါ်လဲဆိုတဲ့အခါမှာကာလာလာယောဂါပေါ့နော်အဲဘာယောဂာနဲ့ပဲမဆိုလာလို့ချင်းကလာယောဂာထိဆုံးစဉ်းစားပါသူကဘယောဂာနဲ့မဆိုလာတတ်တယ်ဘယ်လိုလက္ခဏာမျိုးမဆိုသူရောက်ပြီလက်တယ်အဲနောက်ကျတော့ HIV ပေါ့အဲအခုတော့ SLE ရေပြားလေးပဲနာကဘာယောဂာနဲ့ပဲလာလာသပင်ကျွတ်လည်းသူကြောင့်ဖြစ်တတ်တယ်လေဖြတ်လည်းသူကြောင့်ဖြစ်တတ်တယ်အဲတွေးယူလည်းသူကြောင့်ဖြစ်တတ်တယ်ဝင်းလျှော့လည်းသူကြောင့်ဖြစ်တတ်တယ်အဲဒီယောဂာကိုထည့်စဉ်းစားပါဆိုတဲ့အနေနဲ့အဲဖြစ်လာပါတယ်အဲစောစောစီးစီးစီးပြီးတော့စောစောကုဖို့လည်းလိုတယ်မကုလို့ရှိရင်တည်တဲ့အချိန်ဖြစ်နေတယ်ယောဂာတော့လူနာတဲ့မိတတ်တယ်ဆိုရတဲ့ယောဂလာဆိုဆိုရတာပေါ့တည်တတ်တယ်တည်တတ်တဲ့ယောဂဆိုတော့ဒါဆိုရတာပြရတယ်ပေါ့နော်အဲဒါကြောင့်ဒါဆိုရတဲ့ယောဂပါဒါပေမဲ့ခုလိုမျိုးတဲ့ယောဂလာမျိုးခုရင်လဲပျောက်ပါတယ်တက်တာပါတယ်ဆိုလည်းပြောပြရတာအဲတော့ဒီနေ့မှဆိုရင်တော့ most common diagnosis autoimmune disorder ပေါ့နော် autoimmune disease မှာအများဆုံးဖြစ်တဲ့ယောဂမာပြီမာလည်းဖြစ်တယ်နေနေကမာလည်းဖြစ်တယ်အဲတော့မာပြီမာတော့ဒီယောဂကိုခုဖို့ဆိုလို့ရှိရင်ရိုးကြောစိတ်ဆရာဝင်22ခုရှိပါပြီဒီကနေ့ဆုံးချင်နေရတယ်မဟုတ်ဆက်ဘူး။အဲ့တော့ဒီလိုပြအောင်ဆိုလို့ရှိရင်ဆရာတို့ဟိုတောင်ပွဲတွေစစ်တဲ့တန်းနေပြီးတဲ့တိုင်းလုပ်ခဲ့တာပေါ့နော်။အဲ့တော့သူ့ရဲ့ဖြစ်ပုံဖြစ်နေပေါ့ etiology ကိုဖတ်ပြပေးကြပါမယ်။ etiology ကြီးလိုက်လို့ရှိရင်တော့၃ခုပါတယ်။တစ်ခုက visa နောက်တစ်ခုကကျတော့ပတ်ဝန်းကျင်နေအောင်ကြီးအဲနောက်တစ်ခုကတော့သူ့လူကိုယ်တိုင်ရဲ့အနေတိုင်းဒီ၃ခုနဲ့တွားတယ်ပေါ့နော်။ဒါကတော့ SLE မှာမဟုတ်ဘူး RA လည်းနေတိုင်းပဲ PSS လည်းနေတိုင်းအဲ့တော့မာတိလဲလို့ရှိရင်သူ့ဗီဇာထဲမှာကိုက SLE ဖြစ်တဲ့ gene ပါလာတယ်နော် C1q ကို abnormal ဖြစ်တဲ့ gene complement ကြီးပုံမှန်မဟုတ်တဲ့ gene HLA ပုံမှန်မဟုတ်တဲ့ gene ဒါတွေပါလာအဲ့ရနေပတ်ဝန်းကျင်ကဘာဖြစ်လဲဆိုတော့ဒီနေရောင်ကြီးက UV light သူကနေပြီးတော့မှသွားပြီးတော့မှရေပြားကိုဖောက်ပြီးတော့အထဲဝင်သွားတဲ့အခါမှာ cell တွေရဗီဇာကိုတိပါတိလို့ရှိရင်ဗီဇာကနည်းနည်းပို့ပြီးတော့မှငုတ်နေတဲ့ဗီဇာတွေကပေါ်လာပေါ်လာလို့ရှိရင်ငါကအက်မမဗီဇာတွေပါလာရတယ်ဟာအဲ့ရပရိုတီးန်တွေထွက်လာထွက်လာပြီးတဲ့အခါမှာခုခံညက်တွေဆံလဲခုခံညက်တွေခဏခုပြန်တိုက်နေတဲ့အချိန်ရောက်တာရှိပါတယ်နောက်ပြီးတော့သူ့ရဲ့အနေနဲ့ပေါ့ဆေးလေးတောက်တယ်ရေတောက်တယ်နေရောင်ကြီးတော့ရံသွားတယ်နေရောင်ကြီးမှအလုပ်လုပ်ရတာများတယ်အစားတောက်စားတဲ့အခါမှာဒီဗီဇာကိုပြောင်းလဲနေတဲ့အစားတောက်တယ်သူပြင်စူးစေးပါတယ်ဓာတ်တူစူးစေးတယ်နော်အဲ့ကမေကလေးသိစူးတယ်စူးစေးဆိုတော့ဘယ်သူမှတော့စူးစေးပြီးတော့ရက်မနေဒါပေမဲ့အစားတဲ့ဆက်မှစူးစေးတွေကပါတယ်ဥမာအချူရေတောက်တယ်ပေါ့အနီရောင်လို့ဝါရောင်လို့ပါတယ်ဆိုရင်ဒါစူးစူးစူးတာအဲ့လိုပဲခါလေးကျတော့ကမြင့်စားတယ်မြင့်စားတာမှမြင့်ကပုံမှန်လို့ဖြူအောင်ဖြစ်ရတယ်ဒါပေမဲ့လူကနီမတက်တယ်ဝါမတက်တယ်ဆိုရောင်းတဲ့လူကအနီရောင်ဝါရောင်စူးတာအဲ့ဒါကမြင့်ဝယ်စားတာပဲစူးစီးစားတာမဟုတ်ဘူးဒါပေမဲ့ခန္ဓာကိုယ်တက်စူးစီးပြအဲ့ဒါအနေပြီးတော့မှဗီဇာတွေပြောင်းသွားတာရှိတယ်အဲ့တော့ဝင်းကျင်ရဲ့ဗီဇာရဲ့အနေတိုင်းဒီသုံးခုကြောင့်ဒီပြားလေးပဲနာဖြစ်ပါတယ်အဲ့တော့ဒီမှာသူကဘာပေါ်မှာလဲ genome wise association study လို့ခေါ်တယ် GAS ဆိုတာ။အဲ့မှာလေ့လာထားတဲ့အခါမှာ HLA နဲ့ပတ်သက်မှုကအများဆုံးဆိုတာကိုရတယ်။အဲဒီမြင်လဲ IRF5 ဆိုတဲ့ gene နဲ့လည်းဆက်သက်တာတွေ့တယ်။ IgGM ဆိုတဲ့ gene နဲ့ဆက်သက်တာလည်းတွေ့တယ်၊လူမျိုးတွေ့တာလည်းရှိပါတယ်။အဲ့တော့သူတို့ဒါမျိုး probe လေးတွေမျိုးမျိုးနဲ့ထည့်ကြည့်လိုက်လို့ရှိရင် study တွေမျိုးမျိုးရှိတယ်။ပမာပြမာတွေ့တာတော့ကျွန်တော်တို့ SLE တွေကညီမ2ယောက်ကြည့်လို့ရှိရင်2ယောက်သုံး SLE ဖြစ်တာလေ။ခဏခဏတွေ့ရတယ်။မျိုးလိုက်ကြဆိုတော့အံ့ဩကြမရှိဘူးသူကဒီပြည်သူလူထဲမှာဆိုရင်တော့တထောင်မှမှတယောက်ပဲဖြစ်တယ်ဒါပေမဲ့မိသားစုထဲမှာဆိုရင်တော့တယောက်ဖြစ်ပြီဆိုလို့ရှိရင်၄ယောက်မှတယောက်ဖြစ်ဖို့လာလာရှိတယ်ဒါပေမဲ့အဲ့ဒီမုံတော်မှ၂ယောက်ကအမွာဆိုပါတယ်အမွာဆိုရင်တော့တတိပစံဖြစ်ဖို့ chance ရှိတယ်ဆိုတော့၃ယောက်မှတယောက်ဖြစ်ဖို့လာလာရှိတယ်အဲ့တော့သူကတော်တော်လေးကိုမျိုးလိုက်ပါတယ်နော်နောက်တစ်ခုကတော့ဒီစီးရီစားမိလို့လေ SLE ကဖြစ်လာတယ်။အဲဒါတော့လည်းရောက်ဖို့တော့ကောင်းတယ်နော်။အရင်တုန်းကစားတဲ့သွေးပေါင်ကြသည် hydralazine ဆိုတဲ့သွေးပေါင်ကြသည်နော်။အခုတော့မသွင်းတော့ပါဘူး။နောက်နှလုံးသွေး protein demise ဆိုတဲ့နှလုံးညင်နေ။အဲအဲ့ဒါစားလိုက်လို့ရှင် SLE ဖြစ်လာတယ်တဲ့။အဲနောက်ပြီးတော့မှတချို့ INH ပေါ့နော်။ INH ဆိုတာက TBC ပေါ့။အဲအဲ့ဒါစားလိုက်လို့ရှင် SLE ဖြစ်လာတဲ့တာတွေ့ရတယ်။နောက်တစ်ခုက virus တွေပေါ့။ virus တွေကလည်းခန္ဓာကိုယ်ရဲ့ visa ကိုတွားပြီးတော့ဝင်ပြီးတော့မှပေါင်တယ်ပေါင်ပြီးတော့မှတော့ပွားတယ်။အဲကြောင့် virus တွေကြောင့်ခုကအဆမ်းမမှုတွေဖြစ်လာကြတယ်အထူးဖြင့်ကတော့ဒီ alpha virus လို့ခေါ်တယ်မဟုတ်လား rubella virus cytomegalovirus အဲဒါမျိုးတွေကနေပြီးတော့မှဖြစ်ပြီးတဲ့အခါမှာ SLE ပေါ်လာတဲ့အကြောင်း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 ပေါ်လာတဲ့အကြော
ဒါမှမဟုတ်ရှင်ဘုရားနေမှာခုခံတတ်ဟိုပိုးရတဲ့စီရီမီလန်ကောင်းတာဒီလိုမျိုးကကောင်းတာအဲ့လိုမျိုးပဲနေဘုရားဘိုးဝင်နေခုခံတတ်နဲ့တွေ့တယ်အဲ့ခုခံတတ်ကပြောင်းသွားပြီးတော့မှဆန်တဲ့ခုခံတတ်တွေဖြစ်လာကမှာဘောကဖြစ်လာတာလည်းရှိတယ်နော်အဲ့တော့ဒါကယောဂဖြစ်ရတဲ့အကြောင်းရင်းပေါ့နော်အဲ့တော့အသေးစိတ်ပြောမယ်ဆိုရင်ဒီမှာဇက်ကောင်ကနှစ်ခုပါတယ် T ဆဲဆန်နဲ့ B ဆဲဆန်နဲ့နောက်ဓာတ်ထဲမှာအဲ့နှစ်ခုဆက်ဆက်ပြီးတာပုံစံပြီးတာကတွေးထိုးပြီးတယ်ဒီပါ ABC လို့ခေါ်တယ် Antigen Presenting Cell ဒီက Antigen Presenting Cell ဆိုတာမြန်နေပြီးတော့မှတစ်ခုခုဝင်လာလို့ရှိရင်သူ့ကိုစားလိုက်တယ်စားပြီးတော့သူ့ထဲမှာရေးကြီးတဲ့မှတ်တမ်းမှန်ရာတွေကိုထုတ်ပြီးတော့မှပြထားတယ်ပြထားလို့ရှိရင် T cell လို့ခေါ်တဲ့ဒီထောက်လိုင်းကြီးရလာပြီးတော့မှသူ့ကြည့်လိုက်တယ်ဒါဟုတ်ကဲ့ဒါကအမြင်လာတဲ့လူပဲဆိုရှင်သူမှတ်ထားလိုက်ပြီးတော့နောက်တစ်ခါသူကနေပြမ B cell လို့ခေါ်တယ်တကယ်စစ်သားတွေရဲတွေတနစ်တက်စီပြလိုက်တယ်အဲ့လူတွေ့လို့ရှင်ဓာတ်ပုံလေးပြလိုက်ပြီးတော့အဲ့ဓာတ်ပုံနဲ့တူတဲ့လူတွေဖမ်းသွားတယ်ဆိုတော့အဲ့မျိုးလုပ်တာအဲ့ညံမှာလွဲသွားတယ်ရှင်ဟုတ်နော်လွဲသွားတဲ့ညံမှာဘယ်ညာကြီးလွဲတဲ့တွေ့တဲ့ကမှာဒီ CTLA4 လို့ခေါ်တာပေါ့နော်ဒါကဒီ cytotoxic T lymphocyte associating protein 4အဲ့ဒီလွဲတဲ့ခါမှာလွဲတဲ့ဖြစ်နောက်ခုက CD28 လို့ခေါ်တာပေါ့နော်အဲသူကဒီ clonal factor 28အဲ့ဒါညနေပြင်းပေါ်မှာပေါ်နေတယ်အဲ့ဒီလွဲသွားတဲ့ခါမှာလွဲနောက်ဆွေးတွေနောက်ပိုင်းကုတဲ့ခါမှာလည်းဒီ CD28ကိုပြန်မှန်အောင်လုပ်ပြီးတဲ့ဆွေးတွေကို CDLA4 တွေကိုပြန်ပြီးတော့မှန်အောင်လုပ်ပြီးတဲ့ဆွေးတွေတွေလည်းထွင်းလာတာရှိပါတယ်နောက်အဲ့ T cell နဲ့ B cell နဲ့သွားပြီးတော့စကားပြောတဲ့ခါမှာလည်း T cell ကနေပြီးတော့မှ tumor necrosis factor ထွက်တယ်အဲ့ဒါက B cell ကနေပြီးတော့အဲ့ဒါတွေရလို့ရှိရင်အဲ့သူကနေပြီးတော့ antibody တွေထွက်တယ်ခုခံတတ်တွေထွက်တယ်အဲ့ဒီနေရာဒီမှာလွဲသွားတယ်ရှိဒါတွေကိုလည်းပြန်ပြီးတော့မှန်အောင်လုပ်ပြီးတဲ့ဆီလေးလည်းရှိပါတယ်နော် interleukin 10လို့ပြောပါနော်အဲ့တော့ဒီလိုလွဲတဲ့အခါမှာဒီ auto antigen တွေပေါ်တယ်ဆိုတာကပုံမှန်အပြင်ခန္ဓာကိုယ်ထဲမှာလည်းဒီ cell တွေကမြင်ပြက်ပြက်နေတယ်ဆိုတဲ့အခါမှာပုံမှန်လည်းဖြစ်တယ်ပြက်တယ်ဖြစ်တယ်ပြက်တယ်ဆက်ဆက်ကမှ cell ပေါင်းများစွာဖြစ်ပြီးတော့ပြက်ပြီးတော့သေနေပါနော်အဲ့မသေလို့ရှိရင်ဘာလို့ရလဲဆိုတဲ့အခါမှာဒီscavenger cell လို့ခေါ်တယ်သွေးပြူရဲ့ခန္ဓာကိုယ်ရဲ့ immune system ခုခံမှုစနစ်ကအပြင်းလာတဲ့လူပဲတိုက်တာမဟုတ်ဘူးခန္ဓာကိုယ်ထဲမှာလည်းအပြင်းလူဝင်နေလားဆိုတာစစ်စစ်ရေးလဲလုပ်တယ်အပြင်းလို့ရှိရင်ဘာလို့လဲဆိုတော့စီပင်လုပ်လဲလို့လုပ်တယ်အပြည့်အစည်းတွေကိုလိုက်ပြီးတော့သိမ်းပြီးတော့မှသူကဘုံမဲရိုးတွေကိုပြန်ကိုသွားမယ် spleen တွေကိုပြန်ကိုသွားမယ်ဆိုတော့လွတ်ပြစ်တယ်စနစ်ကလွတ်ပြစ်တယ်အဲ့တော့ဒီမှာခန္ဓာကိုယ်ရဲ့ cell တွေကဖြစ်တဲ့အခါမှာအမိုက်ပြပြီးလို့ရှိရင်ကြွကြွလေးလေးနဲ့ထုတ်ပြီးလို့မှပြီးလို့ရှိရင်သိရတယ်ပဲအဲ့လိုပဲခဏကူမှာ apoptosis ဆိုတဲ့ပျက်စီးသွားတဲ့ဟာတွေပြန်ပြီးတော့မှဘဝနေထုတ်ပြီးတဲ့စနစ်ရှိတယ်အဲ့စနစ်တွေကပြက်သွားတဲ့အခါမှာခဏကူကအမိုက်ပြလမ်းပေါ်မှာပြန်ကျင်းပြန်ကျင်းနေလို့ရှိရင်ဒီခဏကူရဲ့ nucleus အပိုင်းအစတွေကိုသွေးပြူတွေကပုံမှန်အပြည့်မတွေ့ရဘူးသူကကြွကြွလေးလေးနဲ့ထုတ်ပြီးတော့မှအမိုက်ပိုးနဲ့ရောက်ရမှာလမ်းပေါ်မှာပြန်ကျင်းတာသူကတွေ့သူကတွေ့တဲ့အခါကျတော့ဒါသာကဘာဒီဘာလေးဆိုပြီးတော့မှဖမ်းပြီးတဲ့အခါမှာသူ့ကိုတိုက်ဖျက်ဖို့တက်တီထုတ်လိုက်အဲ့ကမှာခန္ဓာကိုယ်ရဲ့ nucleus တွေကိုနဲ့ကိုခုခံနေတဲ့တည်းက B cell တွေအနေထွက်လာတာ။အဲဒီ apoptosis ဆိုတဲ့ခန္ဓာကိုယ်ရဲ့ cell တွေပုံမှန်ပြည့်စုံနေတာကပုံမှန်ကမများသွားတယ်။နေရောင်ခြည်နဲ့ထိလို့ပုံမှန်တစ်နေ့ကို10လုံးပြည့်ရမယ်၊တစ်နေ့ကို20ပြည့်ရမယ်။ဒါမှမဟုတ်ရှင်လဲဆိုးသေးတွေနဲ့ထိလို့ပုံမှန်တစ်နေ့10လုံးပြည့်ရမယ်ဟာလုံး20ပြည့်တယ်။အဲ့ကမှာလိုက်ပြီးတော့သိမ့်မဲ့စနစ်ကမနိုင်တော့ဘူး။မနိုင်တဲ့အခါမှာအဲအဲ့မှာပြူလန်မှု system breakdown ဖြစ်တာနော်။ဘူကိုဗစ်လူနိုင်အများကြီးတက်တော့ system breakdown ဖြစ်လို့အဲ့တော့ဒီအမိုက်သိန်းတဲ့စနစ်က CRB ဆိုတဲ့စနစ်ရှိတယ်အဲ Mannose Binding Lectin ဆိုတဲ့စနစ်ရှိတယ် Apoprotein A1 ဆိုတဲ့စနစ်တွေရှိတယ်အဲ့စနစ်တွေကိုလည်းခန္ဓာကိုယ်ကထုတ်တဲ့စနစ်ကပြန်ပြစ်သွားတယ်နော်အဲ့ပြစ်သွားတဲ့အခါမှာနင်းတချို့က CRB သိမ့်မထွက်ဘူးတချို့က Mannose Binding Lectin သိမ့်မထွက်ဘူးအဲ့ဒီအခါမှာဒီအမိုက်တွေကနည်းနည်းထွက်တာနဲ့ဟိုပဲပြန်မှပြန်ကျင်းအများကြီးထွက်မှမနိုင်မနေဖြစ်လို့နည်းနည်းထွက်တာနဲ့မနိုင်မနေဖြစ်တယ်အဲ့ဒီအခါမှာခုခံမှုဆံတွေရောဂါတွေပိုဖြစ်တယ်အမျိုးတွေကိုလည်းသူတို့တွေ့တယ်အဲ့တော့ဒီ nucleus ဆိုတဲ့အဲမှာအရင်တော့ကတော့ anti nuclear factor လို့ခေါ်တယ်အမျိုးပဲရှိတယ် nucleus ကိုတိုက်ရင် anti nuclear factor nucleus ကိုတိုက်ဖြတ်တဲ့စနစ်ပေါ်လာတယ်ဒါမကောင်းဘူးနော်အခုကျတော့ဗာတွေ့လာတယ်ဆိုတော့ဒီ nucleus ထဲမှာအမျိုးပေါင်း300လောက်ရှိ nucleus ဆိုတဲ့အလုံးထဲမှာသူက DNA လေးတွေရှိတယ် double stranded DNA အဲ့ double stranded DNA ကို against လုပ်တဲ့ခုခံစနစ်ပေါ်လာတာဒါမှမဟုတ်အဲ့ DNA ကိုပွားနေပြီးမှ histone နဲ့အုပ်ထားတယ်ဒီ histone အုပ်ထားတာကိုအပြင်းဆုံးတဲ့ histone ကိုအပြင်းဆုံးတဲ့ခုခံတာပေါ်လာလား DNA နှစ်ခုကိုသူကခလဲမှာသွားပြီးတော့မှ centromere ဆိုတဲ့လေးနဲ့ဆက်တာအဲ့ဒီခဲက centromere ဆိုတဲ့အဆက်တန်လေးကိုခုခံတဲ့စနစ်ပေါ်လာလားဒါမှမဟုတ်ရှင် DNA ကိုစုတဲ့ nucleus လဲဆိုအလုံးလေးနှလုံးရှိအဲ့ဒီအလုံးလေးနှလုံးကိုတားပြီးတော့ခုခံတဲ့စနစ်ပေါ်လာလားအများကြီးပဲပေါ်လာခွဲပြီးတော့ကြည့်လို့ရအဲ့ဒီအခါမှာ double stranded DNA ဆိုရင်အဆက်လေး centromere ဆိုရင် PSS အဲ SSC ဆိုလို့ရှင် Shobran
ဒီလိုအသေးစိတ်ခွဲလို့ရလာရည်လည်းရှိပါတယ်အဲ့တော့ anybody တွေကနောက်တစ်ခုကတော့သူကအရင်ပေါ်တယ်ပေါ့နော်ပေါ်ပြီးတော့မှနောက်2နှစ်3နှစ်နေတော့မှအဲ့ anybody တွေကများလာလို့ရှိရင်တကယ်ကိုယ်ခန္ဓာရဲ့အစ်စ်တို့ကြောက်ကြတို့နှလုံးကပြတ်တာနော်အဲ့တော့ anybody ကအရင်ပေါ်တယ်ပြည့်စုံမှုကနောက်မှဖြစ်တယ်ပြည့်စုံမှုဖြစ်တဲ့အချိန်မှာစကူဝင်တော့နောက်ကျဒီ anybody ပေါ်တဲ့အချိန်ကရေတည်ယူဆောင်ရဲ့လို့ရှိရင်တော့ပို့ပြီးတော့မှဒါကပွဲနိုင်မယ်လို့လည်းတွေးရတာရှိတယ်ဒါဒီမှာကြည့်လိုက်လို့ရှိရင်ဒီ antibody တွေပေါ်တဲ့ဟာလေးကိုဗီဒီယိုလေးနဲ့ပြကြပါမယ်။ဒီ antibody ကကြည့်လိုက်လို့ရှိရင်ဘယ်ကနေပေါ်လာမလဲဆိုတဲ့အခါမှာဒီခန္ဓာကိုယ်ရဲ့ဘုံမဲရုကထွက်မယ်။ဖက်ပြီးလို့ရှိရင်အဲ့ကနေပြီးတော့ B-cell B-cell ကနေပြီးတော့မှဒီလိုလုံးကိုတွားပါနော်။ဒါလေးပြီးတဲ့အခါမှာဗီဒီယိုလေးကိုသေးသေးကြည့်လိုက်လို့ရှိရင်ပို့ပြီးတော့ပေါ်လာမှာဖြစ်ပါတယ်။ Combined with corresponding antigen that is adhesive on the damaged DNA cells.Form immune complex. Immune complex deposited to the kidney and then to glomerular basement membrane. Release inflammatory medium and cause serious inflammatory reaction. Intravascular activation of clotting factors increasing capillary permeability and the infiltration of inflammatory cells.Lead to glomerular injury. Cause renal damage from lupus nephritis. About the treatment of lupus nephritis, our hospital can use macrom Chinese medicine osmotherapy to clean the toxin in the blood. Wipe out immune complex that in the glomerular basement membrane. Meanwhile, we can through the immune absorption therapy to absorb the immune complex which deposits in the glomerulus. In the plasma separator, blood is separated. The immune absorbent absorbs the immune complex that it deposits in the glomerular basement membrane. Cure the lupus nephritis fundamentally. ဒါအစလေးပဲစက်တခုသားကဥမာသပင်ကျွတ်တယ်မျက်နှာမှာအကွက်ပေါ်တယ်စစ်တရရောင်းတယ်စက်တခုပဲနော်နောက်ပိုင်းကျတော့ထပ်ပြီးတော့မှ2019မှာထပ်ပြီးပြင်လိုက်တဲ့ခါမှာသူကဒိုမိန်းခွဲလိုက်တယ်ဥမာရေပြားမှာအကွက်ပေါ်တာရှိတယ်လက်မှာလည်းအကွက်ပေါ်တာရှိတယ်ဒီလက်ပွားမှာလည်းပေါ်တယ်ဒါတွေသုံးမှုရှိပေမဲ့သူ့ကိုတစ်ခုပဲယူစားတယ်အဲ့တော့အများဆုံးဟိုပြောဒီနီရဲရဲ့အစ်စ်အပြင်ပြလို့ရှိရင်6မှတ်ပေးတယ်ဝိုင်းလေးတစ်ခုတွေ့လို့ရှိရင်2မှတ်ပဲပေးတယ်ဆိုရင်ဥမာ2ခုလုံးရှိလို့ရှိရင်6မှတ်နဲ့2မှတ်ပေါင်း10မှတ်လို့လို့မရဘူး6မှတ်ပဲယူပါမင်းခုပဲလိုက်တယ်။နောက်နှစ်ခုခွဲလိုက်တာပါလို့ဆိုတော့ဒီ clinical feature လို့ခေါ်လူမာတကယ်တွေ့ရတာရယ်။ laboratory feature လို့ခေါ်တယ်တွေ့ထဲမှာပဲတွေ့ရတာ။အဲ့တော့တွေ့ထဲမှာပဲတွေ့ပြီးအပြင်မှာဘာမှမရှိနေတဲ့သူက SLE လို့ပြောလို့မရဘူး။တွေ့ထဲမှာလည်းအနည်းဆုံးတစ်ခုရှိရမယ်။ဓာခွဲခိုင်းထဲမှာဆန်းလို့ရှိရင်လည်းတစ်ခုအနည်းဆုံးတွေ့ရမယ်။အဲ့နှစ်ခုပေါင်းလုံးမှာဒီရလေးမှန်တယ်လို့ပြောလို့ရမယ်ဆိုပြီးတော့အမှတ်ပေးတဲ့စနစ်နဲ့နော်။အလုံးပေါင်းလို့ရှိရင်ဆယ်မှတ်ရလို့ရှိရင်ဒီရလေးမှန်တယ်လို့ခေါ်ပါတယ်။ဟောဇာလေးနဲ့ပြရတယ်။ဘာပြောလို့ရှိရင်ဘယ်နှမှတ်ရမလဲ။ဘာပြောလို့ရှိရင်မှတက်တယ်ဆိုလို့ရှိရင်နားမရဘူးအဲ့လိုမျိုးပဲနဲ့ audio on နေလို့ဆိုရင်သုံးမှတ်ရတယ်အဲ့လိုမျိုး delivery ဖြစ်တယ်ဆိုရှင်နားမရဘူးဒါပေမဲ့အဲ့ဒါအားလုံးကတော့ on off အောင်ကြိုးစနစ်မှာပေါ့နော် on off အောင်ကြိုးစနစ်မှာသူကတက်လဲတက်တယ် audio လဲ order ဆိုပေမဲ့ရှင်းမှတ်မရဘူးအများဆုံးနားမပဲရတယ်နော်အဲ့လိုပဲသူ့ကိုဆက်လိုက်တဲ့အခါမှာဒီနှလုံးကရောင်တယ်အဆုတ်ထဲမှာလည်းရေဝင်တယ်အဲနှလုံးရောင်လို့ရှိရင်6မှတ်ရမယ်ရေဝင်လို့ရှိရင်နားမရဒါပေမဲ့နှစ်ခုလုံးရှိလို့ဆိုရင်ဆက်တက်မှတ်မရဘူးအဲ့တော့10မှတ်ရဖို့ဆိုလို့ရှိရင်နှလုံးရောင်တာ6မှတ်ပြီးတဲ့ကံမှာလူကနည်းနည်းလေးဟိုအော်ဒီယိုပြီးလို့ရှိရင်2မှတ်ဆို10မှတ်ပဲရှိတယ်အဲအဲ့ဒါကိုတွေးစစ်လိုက်တဲ့ကံမှာအဲတွေးထဲမှာသွားပြီးတော့မှ antibody ပေါ်တယ်ဆိုရင်သူက6မှတ်ပေါင်းလိုက်လို့ရှိရင်14မှတ်ဆိုရင်10မှတ်ကျော်သွားတယ် SLE ပြလာအဲ SLE ပြဖို့ဆိုရင်သူကဘလို့သူ့ကိုသတ်မှတ်မလဲယောဂသတ်မှတ်မလဲဆိုလို့ရှိရင်ဟိုတွေးထဲမှာလူနိုင်ခန်းနာပြောတယ် ANA positive SLE တရားပြတာမဟုတ်ဘူးเนาะအဲအရင်တော့လည်းခဏခဏဖြစ်တယ်ဟိုအရင်တော့ဖြစ်တယ်ဘာဖြစ်လဲ ES ကိုတွေးတယ်ဆိုလို့ရှိရင်ဒါအေးပိုလေးပဲနာပဲဖနက်စလင်တို့ဒါမဟုတ်ဘူးเนาะရဲစုတိရကဒါတခွေကမှတွေ့တာတခုပဲလက်တွေ့လူနာမှာလည်းတခုခုတော့ပြရနှလုံးရောင်မလားအဲ့လိုမျိုးเนาะအဲ့လိုပဲ RA လည်းနောက်တစ်ခါခစ်ထားလာတဲ့ခါကျတော့ rheumatoid factor ဖြစ်တယ် rheumatoid factor တွေ့တယ်ဆိုရင်အဲဒါပိုလေးပဲနာဆိုတဲ့ကမဆိုထွက်စစ်တွေပြရတယ်ဒါလည်းမဟုတ်ဘူး rheumatoid factor တွေ့တယ်ဆိုတာတခွေကမှတွေ့တာတခုပဲလူမှာလည်းတခုနှစ်ခုတော့နေလို့ပြရတယ်အဲ့လိုပဲအရေပြားလေးမှမနာတဲ့အချိန်မှာ ANF တို့ ANA တို့တွေ့တယ်ဆိုတာတခွေကမှတွေ့တာတခုပဲนี่เบลินตัว entry criteria လို့ခေါ်တယ် SLE ကိုစပြီးတော့ထင်ဖို့အကြောင်းတရားတခုအဲသူတွေးုံနဲ့ SLE မဟုတ်သေးဘူးသူရှိတဲ့အပြင်ကိုဆယ်မှတ်ပြရအောင်နောက်ထပ်အနည်းဆုံး system တစ်ခုနှစ်ခုရှိရတယ်နော်လက်တွေ့လည်းလုပ်တာမဖြစ်ဘူးဟ
ุมาไอ้กล้วยดิโพราหนูอสิทธิ์ยายอมมาอยู่เนาะณตรงนี้ตรงนั้นแล้วทุกข์สิอ่ะแต่ถ้าไม่ရှိเว้เนี่ยตุยเเละมาตั้วไปแล้วจะพลันพูดเลยตุยผีเปลี่ยนละเนี่ยเอ็นนี่ตุยองเนี่ยเนาะไอ้สักนี้หมดเนาะดาลีเลยนะนะถ้ากระจกาပြောว่ามามาด้วยกูอย่างนะกูซีเรียลเปลี่ยนน่ะเนาะแล้วมา facial rest ล่ะเลยရှိมั้ยเออนะแล้วมา rest มาตึกพี่แล้วมาหนีเย็นเนี่ย rest สิล่ะเนี่ยเลยขัดหนูๆเลยไม่มีเลย rest สิล่ะนะ subacute rest เนี่ย acute rest กูว่าเนาะประเภทแท้มาอนาฤทธิ์ดาปုံนี้ฤทธิ์ปะบาดเนี่ยแล้วตะเพียงนี่จุดตาเลยนะตะควยก็มาซิรู้สิงดีคุกันฎัตติเปลี่ยนกู ESR รู้เนาะ Goom test รู้เนาะแล้วจอกกะซีเซ็ดรู้เอาซีเดมาอ้าแต่บ่มาป๋ารู้เนาะ24นาทีซีโหบุงนี้เนี่ยคันไปแล้วมาไอ้เดมาอ้าแต่บลอกป๋าเลยตัวสึกอ่ะดาริแลสึกจิอ่ะ ENA จิรู้สิงแล้วตัว4မျိုးถั่วติดูว่าดิตะเพียงลงโหถี่ได้โฮโมจีเนียสก็ถั่วติดาหมดรู้สิงนิวเคลียสแต่ปัดเลยอวัยเล็บไปพอดิเรนแพทเทิร์นก็ถั่วติดาหมดถ้ามานิวเคลียสแล้วนี่คู่โหถี่ได้นิวเคลียสแพทเทิร์นก็ถั่วติดาหมดถ้ามาซาฟิวซาหลูเซ็ตๆกลีขึ้นนี่เลยสเปกเกิลแพทเทิร์นก็ถั่วติดาแม้นอกถึงปูตุ๊ดได้ละแต่คาเจอตัวไลน์นี้ดิบ่สักบ่มาไลน์นี้ดิเนี่ยมาตัดเลยพี่แล้วดีเนี่ยมาด้วยรู้สิงดาก็တော့เดเวลอปเมนต์ดิดิมาด้วยรู้สิงนิวคลีโอซอมดิมาด้วยฮิสโตนดิมาด้วย SM มาด้วย PCND นี่มัน18မျိုးตะคาได้ซุย30แท้ไล่ออกเลยตัวอ่ะตะคาสิบีลาปิดป่ะเนาะไลน์นี้มีรู้สิลูกกว่าไลน์นี่แหละกูไปแล้วคว่ําไปแล้วเสร็จแต่กามาโยคะไอ้กูตีอยู่ไม่กล้าอูโยคะขณะกูเนี่ยเบลโปที่มาเลยดาอีเยียลิบะนาโหเลยล่ะแล้วก็อีเยียตุลิบะนาล่ะนะไม่ได้กูไปตีไหนแล้ว immune test นี่อายุรู้ยาได้นะพี่รอมาแท้มาตุยได้มาทีนี้ตูเนี่ยตวยเนี่ยตังเงินนี่ก็ป่าละดาแล้วสึกจีอ่ะนะเนาะมาเป็นเนาะ nucleon ที่ได้คอเลสเตอรอลป่ะเนี่ยเออเรารู้ดิปะเต็งมาเนี่ยซะพี่รอมาอียาลิเบเนี่ยซะกู้ได้ครับมาดาก2996แล้วป่ะเนาะเออดิมัดดันนี่นะบาได้มัดดันนี่เนี่ยบาดิมาแล้วที่ได้กันมาไอ้ตรงอ่ะย้าดาก็รอดิอสิยามีละดา22ไกลမျက်နှာအကွက်ပို့ပြီးလာတာက80ရာခိုင်နှုန်းဗမာပြည်မှာပေါ့နော်ဖိုတိုဆင်သစ်ပြ60ရာခိုင်နှုန်းအုံနောက်ထိတာ400ခိုင်နှုန်းပဲဒီဒါပေမဲ့သွေးကိုထိတာတော့30ရာခိုင်နှုန်းဒီဒါမျိုးတွေမှတ်တမ်းနေတာရှိတယ်ဗမာပြည်ရဲ့အခြေအနေလေးဆိုတော့မှတ်တမ်းနေတာလေအဲနောက်ခုကဒီ complement level ပေါ့နော် complement လို့ခေါ်တဲ့အတက်နည်းလို့ရှိရင်ခုနကအပေါ်ပြူးစစ်စထွက်လာတဲ့အားတွေကပို့ပြီးတော့မှ NG body ကိုထွက်တယ်လို့ပြောတာတော့ဒီ complement levelอ่าเน้เนี่ยများเลยสว่าก็ปู่มันบล็อกเลยสว่าที่มาเน้ล่ะများล่ะอยู่อ่ะตะควยกันล่ะพี่จี้อยู่เนี่ยดาเน้ล่ะများล่ะสว่าตูเนี่ยနိုင်ငံอ่ะเนี่ยมั่นแต่တော့ไม่มั่นไหนครับมะมาพี่เนี่ย normal บาเลยสว่าคือ MSC ที่ซิลุงเนี่ยมาตั้งเนน่าရှိတယ်มะมาพี่มา C3 normal က 1.2 C4 normal က 0.3 เนาะกรัมต่อลิตรป่ะเนาะดาลีเลยมาပြောပြတယ်ครับเนาะเออဘယ်လိုခုจําเนี่ยเนาะလူကူကြမယ်ဆိုတဲ့ကမှာ British guideline ကတော်လေးရှင်းပါတယ်။ဗမာ guideline မှာလည်းကူတော်ထုတ်တာပါ National guideline ရှိတယ်။အဲ့တော့ treat to target ပေါ့နော်။ RE မှာတော့ treat to target ဆိုတာလူတိုင်းသိတယ်။သူရေဘက်နာအခုရေဘက်လေးဘက်မှာလည်း treat to target ဖြစ်လာပါတယ်။ treat to target ကတော့ဗာလဲဆိုတဲ့ကမှာ remission or low disease activity ရအောင်ကုမယ်။ကုတဲ့ပြင်အဲ့ရအောင်နေမကောက်ပြန်ပြီးတော့မှ relapse မဖြစ်အောင်လည်းထိန်းထားနိုင်အောင်လုပ်တာ။ဘာလို့လဲဆိုတော့ remission ရောက်ပြီဆိုရင်အဲတိတ်ပြောပြီးတော့ဈေးလေးကိုဖြုတ်လိုက်တဲ့ကမှာနောက်3-4လကြာပြန်ပြီးတော့ရောဂါကျွတ်ไอ้หลุมไม่ผิดอ่ะดีท่าเหมือนกันแล้วก็ไฮไลท์ออกมาได้แล้วกูก็တော့ ACQ ป่ะเนาะ ACQ ว่าดูแรงหลุมมาไปผู้หลุมได้ไปได้คํามาแล้วสปินนิ่งก็เลยงาหนึ่งมาตะคาลောက်တော့ NC โอซ้ําผู้หลุมไปแล้วแล้วดูเสียติดจับ ACQ ไปแล้วเนี่ยเมลงที่มาล่ะตะนี้ตะคาลောက်ซ้ํามาล่ะ3งาตะคาลောက်ซ้ําหมดงาหนึ่งมาตะคาซ้ําผู้หลุมไปนะลูกเนี่ยเนาะตัวรู้มายองตรงกั๊กลีเนี่ยปะได้ရှိတယ်ဒီ mild moderate severe ပေါ့ဒီ value နဲ့အစ်မဘယ်ဆင်းရှိပြီလဲခဏမေးကြနော်အဲ့တော့စပြီးတော့မှသူတွေမှာယောဂပေါ်တဲ့ဆင်းပြီးလို့ရှိရင် mild moderate severe ဆိုရဲဆင်းပြီးတော့မှတကယ့်ကို organ တွေထိတဲ့ဆင်းပြီးတော့ organ ပျက်စီးတဲ့ဆင်းဒီလိုအဆင့်တွေ၄ဆင့်နဲ့သွားတာနော်အဲဘယ်ဆင့်မှာဘယ်လိုခုမလဲဆိုတာ guideline မှာသတ်မှတ်ချက်တွေရှိပါတယ်အဲ့တော့ဗမာ guideline မှာလည်းဒါထည့်ထားရှိတယ် SLE disease severity လို့ခေါ်တယ်အဲ့ဒါကိုကြည့်မယ်သူက6မှတ်အောက်မှာဆိုလို့ရှိရင်ဒါ mild activity ပေါ့နော်တိမ်ဆိုးပေါ့6မှတ်နဲ့12မှတ်ဆိုရင် moderate ပေါ့ဒါအတန်အသင့်ယောဂဆိုတဲ့အဆင့်12မှတ်အထက်ဆိုရင်ယောဂတော်ပြင်းနေတဲ့အဆင့်ဆိုတာမှတ်ပါတယ်နော်အဲဒါဗာရီကြီးကလည်းဆိုတဲ့အခါမှာခုနကပြောသွားတာပါပဲအကွက်ဒီဘလောက်များတယ်လေအဆစ်တွေကဘလောက်နာတယ်လေသွေးအားနည်းတာတွေဘလောက်ဆိုးလဲအဆစ်ရောက်တာအရေးအဆဲမှာအရေးတွေပဲဝင်နေတာရှိလားနှလုံးရောထိသလားသဲရောထိသလားအုံတော့ကိုထိတိုင်းကြည့်ရကြည့်ပြီးအမှတ်ပေးရတယ်နော်အဲတော့ mild disease ဆိုရင်ဘာလုပ်မလဲဆိုတဲ့အခါမှာကျတော့ prednisolone စပြီးပါတယ်ပြီးလို့ရှိရင် ACQ တနည်းတစ်လုံးပေးမယ်အမှုလို့ရှိရင်လည်းမရလို့ရှိရင်တော့
မသွထွက်စိတ်သမှုလူလူမိုက်ကိုပေါင်းလို့ရတယ်အနေစီရည်ရတော့လူလူပြီးတာပေါ့နော်ဒါမှဟဲ့မော်ဒရိတ်ဖြစ်လာပြီဆိုရင်ပရင်းဆုံးပို့ပြီးတော့မှဒုစင်းပို့တင်တာရှိတယ်နောက် ACQ လည်းပြီးတယ်နောက် ESA တာဘယ်မှာဆိုထွက်စိတ် MMS လူလူမိုက်တက်နိုင်လို့ရှိရင် Cycle Fluorine Dye လည်းပြီးလို့ရတယ်နိုင်ငံခြားမှာဆိုရင်တော့ Belly Movement ဆိုတဲ့ဈေးရှိပါတယ်ဒါလေးကိုလည်းဒီဗီဒီယိုလေးမှာပြတာနော် Belly Movement ဆိုတာ Blue Egg လို့လည်းပေါ့နော် The TNF Superfamily Ligands Bliss in AprilRegulate B cell maturation, function, and survival. The two ligands are produced by monocytes, macrophages, dendritic cells, and neutrophils in response to interferon gamma and IL-10. Bliss and April bind to a complex system of receptors known as BAFAR, TACI, and BCMA. Targeting one or more of these ligand receptor pathways.Can have varying effects on B cell and plasma cell maturation, function, and survival. Belimumab is an anti-soluble BLIS human monoclonal antibody currently under investigation for the treatment of SLE and RA. The soluble form of BLIS allows belimumab to impede signaling through all three BLIS binding receptors, leading to inhibition of B cell proliferation and antibody production.The mechanism of action of belimumab is based upon known functions of BLIS. A high level of BLIS binding BAFAR at this stage promotes the survival of self-reactive clones through the upregulation of anti-apoptotic BCL2 family members and leads to an escape from deletion. In the spleen, belimumab blocks the BLIS-mediated transition of immature B cells from the T1 to T2 stage, preventing the generation of mature B cells.The T1 to T2 transition is a key checkpoint for negative selection of B cells. Belimumab treatment may lead to an increase in apoptosis and depletion of these autoreactive B cells. In the secondary lymphoid tissue, belimumab blocks BLIS-mediated maintenance of the germinal center reaction, preventing the progression of B cells to high-affinity memory cells.The transition from high-affinity memory cells to high-affinity antibody-producing plasma cells is also blocked. In the bone marrow, belimumab blocks the transitions of a plasma cell to a long-lived plasma cell, inhibiting the formation of long-lived antibody memory. Belimumab may also inhibit T-cell-mediated responses. Belimumab may block BLIS-induced T-cell secretion of interferon gamma and IL-2,and the IL-2-dependent proliferation of T-cells that occurs in response to BLIS. Belimumab should prove useful in the treatment of autoimmune rheumatic diseases by blocking B-cell development, preventing the survival of autoreactive B-cells, and inhibiting autoantibody production. အဲ့ဘာဖြစ်လို့လည်းပြန်ပြီးတော့ကွန်ထရိုးလုပ်ပြီးလဲဆိုရှင်ရှော့ပြီးလဲဆိုရှင်သွေးပြူတွေကကုအနက်တွေကိုဆက်ပြီးတော့ထုတ်တော့ထုတ်တော့လို့ရှင် SLE တွေပြန်ကြာလာနော်အဲ့ဒီဟာလေးကိုလည်းအဲ့ဒီမှာတော့တုံးမပြီးတော့မရောက်သေးဘူးပေါ့နော်အဲနောက်တစ်ခုကသိတ်ဆိုးလာပြီဆိုတော့ဘာလုပ်လဲဆိုဒီဈေးဥမှာတင်ပြီးတော့တစ်လတစ်ခါတစ်လတစ်ခါနဲ့6လဟိုဈေးသွင်းပါဈေးသွင်းပြီးလို့ရှင်နောက်ထပ်3နှစ်ကနေ9နှစ်ကိုတောက်ဈေးနဲ့ဆက်ပြီးတော့ maintain လုပ်ပါတယ်အဲ့တော့ဘာသွင်းလဲဆိုလို့ရှင်တော့မိသားပြင်းစလုံးကို900 mg ကို3ရက်ဆက်သွင်းတယ်အဲပြီးလို့ရှိရင် cyclophosphamide ကို600 mg ကိုတစ်ရက်ပဲတစ်လတစ်ခါတစ်လတစ်ခါပြီးပါတယ်။အဲတော့အသေးစိတ်မျိုးမှာဇီယားလေးနဲ့ပြန်တာရှိတယ်။အဲဒါနေမှမရဘူးဆိုရင်တော့ reduce method ဆိုတဲ့ဈေးကိုလည်းပုံလို့ရတယ်နော်။အဲဒီဘက်ကတော့တောက်ဆီးလိုက်မယ်ဆိုလို့ရှိရင်တော့ MMF လို့ခေါ်တဲ့ mycophenolic လေးတိုက်လို့ရတယ်။နောက် prednisolone ကိုလည်း6လပြီးလို့ဆိုရင်6လလုံးမှာအဲမနေ့နှလုံးညတစ်လုံးပြီးတာမဟုတ်ဘူး။နောက်16 mg ပြီးလို့ရှိရင်မနေ့နှလုံးညတစ်လုံးဆိုရင်48 mg ပါနော်ဒါပေမဲ့ပထမလမှာမနေ့နှလုံးညလုံးဒုတိယလလို့ရှင်မနေ့နှလုံးညလုံးတတိယလဆိုရင်မနေ့နှလုံးညတိုင်းလို့ရှော့သွားရှော့သွားတာကလည်းဇာလေးနဲ့မပြရပါနဲ့အဲ့တော့ဒါဒီကုတဲ့အခါမှာကောင်းရဲ့လားကောင်းတော့မိုင်းမာတော့ကုတာတွေကိုကြည့်လိုက်လို့ရှင်အဲတော်တော်လေးကိုတက်တာဆိုတာတွေ့တယ်90ရာခိုင်နှုန်းတော့ကတော့ဆွန့်လုပ်တယ်ဆိုတာကိုပြရပါတယ်ဒီ6လ regime နော်အဲ့တော့ကြည့်လိုက်လို့ရှင်ကြောက်ကက်ထိတာကိုသိဆိုးတဲ့အခါမှာဘယ်အခါမှာ renew ကိုလွှဲမလဲပေါ့နော်ဒါမှတော့GFR 15 to 29ရောက်လို့ရှိရင်တော့ refer to nephrologist ဆိုတာဒီမှာပြခိုင်လဲမှာပြတာတွေ့တယ်။ဆိုလို့ဆိုတော့ကြည့်လိုက်လို့ရှိရင်သူအသားသားကိုယူကြည့်လိုက်လို့ရှိရင်ဟို type 1 to 5မှာကြည့်လိုက်လို့ရှိရင် type 1ဆိုတာ brain လုံးလုံးပြင်ရတယ်ပေါ့နော်။အဲ့ဒါကဘယ်လောက်ပါစင်မရှိလို့2%မတွေ့ရ။ channel 98%ကဆိုးတာတွေပဲ။နောက်တစ်ခုတစ်ဖက်ကပြောရရင်သိပြီးတော့မှ6ကနေပြီဆိုရင်လည်း
ပရီဇုံပြီးရင်လက်ကားပဲမယောင်တော့ဆိုရင်အယောင်ပြောက်သေးပြီးတဲ့လက်ကားပဲပေါ့နော်အဲမယောင်တဲ့လူကလည်း 5% ပဲရှိတယ်အဲလုံအောင်ကျော်600ခန့်လုံးကတော့ဈေးပေးဖို့မလိုဘူးလို့ပြောတယ်ဒါပေမဲ့ကျန်တဲ့94ခန့်တော့ဈေးပေးဖို့လိုအဲ့တော့ဒီအသာသာယူဖို့စောင့်နေလို့ရှိရင်နောက်ကျသွားရှိနေမှာဆိုလို့ရှိရင်ဒါတွေကရန်ကုန်လာဘုကခက်တယ်ရှိအဲကြောင့်အရေးပြားလေးပဲနာရင်းရမ်းလည်းမကူဘူးဥမာစပြတာဆိုတော့6ခုလာလာလေနေသေးတယ်ဆိုရင်တော့ဒါခါရဲစပြီးတော့မှဒီ intensive regime လို့ခေါ်တယ်ထိထိရောက်ကုသရင်ကုတုံးကိုကုဖို့လိုပါတယ်ဒီအများပြည်နေမှာတွေ့လိုက်တာကပရင်နီဆလုံးလေးပေးတာပြီးတော့အလုံးစုံတဲ့ကုလိုဝင်းလောက်လေးပေးတာအဲ့နှစ်ခုနဲ့တော့ဒီအပြင်းထန်တဲ့အဆင့်ကိုမနိုင်ဘူးအဲ့ကတာမန်အဆင့်လောက်ကိုပဲနိုင်တယ်ဟုတ်ပေါ့ကုလူနာတာမန်အဆင့်လားအလေလအဆင့်လားပြင်းထန်တဲ့အဆင့်လားသူနဲ့ကိုက်တဲ့ C regime လို့ခေါ်တယ် C ပေးတဲ့ကူလုံးကိုရွေးရမှာဖြစ်ပါတယ်။အဲနောက်တစ်ခုထူးခြားချက်ကတော့ဒီရေပြားလေးပဲနာတွေကကျွန်တော်တို့ကကြောက်ကတူနှလုံးဟိုရေပြားတော့မင်းကူနေ။သူကသေလို့ရှိရင်ရေပြားလေးပဲနာတွေမဆိုင်မင်းနဲ့ရုတ်တရက်နှလုံးဖောက်ပြီးတော့တည်တာရှိတယ်။လေဖြတ်ပြီးတော့တည်တာရှိတယ်။ CVD rate ဆိုပြတာပေါ့နော်။အဲလူတွေကသိကြတယ်။စီးကျိုရှိရင်တော့နှလုံးပြီးကျော်ပြီးတည်တတ်တယ်။ဟတ်တက်တက်ပြရတယ်နော်။အဲစီးကျိုသွေးလို့ရှိရင်တော့လေဖြတ်တတ်တယ်။ဒါပေမဲ့တကယ်တမ်းကစီးကျိုသွေးလို့ရှိတာတဲ့ရေပြားလေးပဲနာရှိတာကပူပြီးတော့မှလေပြတ်ဖို့ပူပြီးတော့မှဟတ်တက်ရဖို့လာလာများတယ်ဆိုတော့မတတ်နိုင်တာလေရေပြတ်လေးပနာကဒီစီးယူလို့သီလို့တဲ့ဆိုင်တော့မှလေဒီလေပြတ်သွားတာတို့နှလုံးကြိုးပိတ်ပြီးတော့ရုတ်တရက်တည်ဆိုရလေဖြစ်တတ်တယ်နော်ဒါကြောင့်ဈေးကုလို့ရှိရင်ရေပြတ်လေးပနာကမကဘဲနဲ့နှလုံးရောဂါကိုလည်းခဲ့ပြီးစဉ်းစားကုလို့ရတယ်ဟဲ့ဒါပေမဲ့ယူခုတဲ့အခါမှာလေဒီမြင့်ယောဂါတွေမှာရိုးလူတွေမှာတွေ့လို့ရှိရင်140ဆိုကျင့်တတ်နေပြီအဲ့မဲ့ရေပြားလေးပဲနာဆိုလို့ရှိရင်သူတို့ရှိရင်130လောက်ဆိုရင်ဒါတော့ကြောက်တယ်နော်အဲ့လိုကွာသူ target ကမတူပါဘူးအဲ့လိုရိုးလူမှဆိုလို့ရှိရင် LDL ဆိုလို့ရှိရင်နော် cholesterol 3000ဆိုရင်ကျင်းနိုင်နေပြီရေပြားလေးပဲနာကျတော့ 1.6 အောက်ရောက်မှာကျတော့ကိုက်တယ်နော် target လေးတွေရှိရေပြားလေးပဲနာမှာကုရဲ့သူ့ရဲ့ target treatment target တွေကအမျိုးတသက်မှတ်မှတ်ရှိတယ်ဆိုတော့ဒီမှာထပ်ပြောမှာအထူးပြုချင်ပါတယ်အဲ့တော့ဒီမှာကုတဲ့အခါမှာပြဿနာလေးတွေကတော့ရှိတယ်သူကအချိန်မီစပြီးတော့မှယောဂအသီးဖို့ဆိုတာလေတခုပေါ့နော်အဲနောက်တစ်ခုကတော့ဈေးတွေပြင်းတဲ့အခါမှာဈေးရဲ့ဇူဇူလေးတွေဒါတွေခံစားလဲပြဿနာတခုနောက်တစ်ခုကတော့သူရဲ့ကုရင်းနဲ့ကိုပဲသူကပျောက်တယ်သူကမပျောက်ဘူးပြောက်ပြောက်မှုစိတ်စားပြဿနာတခုနောက်မှာ CVD effect တွေရှိတယ်နောက် infection တွေဝင်ကြတယ်နော်လိဗနာရောညင်သွားတယ်တန်နေတော့အဆုတ်ရောက်ပြီးတော့ပြေးသွားတယ်တိုင်းခဏကြည့် TV ဝင်သွားတယ်တိုင်းရှိနော်နောက်အဆိုးဆုံးကတော့အမေအုံတော့ထုတ်ကြတော့ကုဝင်တော့ပြဿနာအဲသူတို့ကပြောရင်တော့ခလေးမြူပေါင်းမြူပေါင်းနဲ့တန်းနေတော့ bike ကြည့်ပြီးပြန်အောင်လည်းတန်းတန်းတွေ့ရတယ်။အဲဒီမှာဆိုလို့ရှိရင် pit fall လို့ခေါ်တယ်တွေ့တဲ့အားလေးပြန်ဝင်ပြန်နေပါလေ။အဲလူနာတယောက်ဆိုရင်3နှစ်ပဲရှိသေးတယ်။ငါဖျားနေတယ်ဘာမှမသိဘူးလို့ပြောနေကြိုက်။နောက်ပြောက်တာမှအဲဆွတ်လိုက်တော့အရင်ကြီးတွေ့တယ်။ hydrochloroquine ပြီးလိုက်တယ်ကောင်းလာနော်ဒါ PO လို့ခေါ်တယ်။ဘာကြောင့်မှမသိဘူးဖျားဆိုရှင်သုံးဖို့တဘုံကတော့ပိုးတွေကြောင့်ပဲရှားလို့မတွေ့ဘူး။သုံးဖို့တဘုံကဒီရိုးရိုးစီရောက်ကြတယ်ကောင်းဖျားလည်းဖြစ်တယ်သူနေဒီပြလေးပဲနော်ဒါလေးကိုထည့်စင်စားဖို့လိုပါနောက်ပြောက်ကြတဲ့အခါကျတော့ဒီဘိုက်နာရယ်ဆိုတော့သွေးပေါင်ကြီးရတယ်နော်အဲ့ဒါဘာမှမသိဘူးနောက်ကျတော့ဆွတ်လိုက်တဲ့အခါမှာဒီပြလေးပဲနာဖြစ်နေတယ်သူကသူ့ဟာသူကိုက်လို့ခဲလို့ဆိုတော့ဆက်စည်းတွေတောက်ပြပါမှာအဲ့ဆက်စည်းတွေမှာစီးရိုက်ကြရပါတယ်ဘာတော့ဘိုက်နာလို့အဒီစင်ကြီးရက်လိုက်တဲ့အခါကျတော့အဒီစင်ခရိုက်စီးရပြီးတွေ့ကြတယ်အဲ့ဒါမှာဒီပြလေးပဲနာကြောင့်ကိုက်ရခဲ့တာအဲ့ဒါလို့ပြန်ပြီးတော့မှစီးပြီးလိုက်တော့မှပြန်တော့ပါအဲ့နောက်ပြောက်ကြတော့အခွက်တွေပေါ်တယ်နော်အဲ့ဒါတွေကဘာဖြစ်တယ်လဲသူက warm လို့ထင်တယ်နော်ပွေးလို့ထင်တယ်ပွေးလို့ထင်ပြီးတော့ပွေးသေးတယ်ပြေးနေတယ်အဲခဏနေတော့မှကြောက်တဲ့အခါမှာအီဗယ်လီပဲနဲ့ပြီးတော့ဆူမှရောက်တာနော်အဲသူရဲ့ကုသမှုတွေ1950ကနေတပြေးတက်လာတဲ့အခါမှာ1950လောက်ကျတော့ကော်လီကိုသူ့သမမတော်တိလာကြတိလာကြရင်မဲဒါကပြည်သူလူထုကိုမြောက်ပြီးဘူးအဲမိသားစုဆောင်ဝင်တွေမြောက်တဲ့အခါမှာလွဲမှားကုမှုတွေအများကြီးဒီ၅နှစ်တော့မနိုင်ဘူးရဒါတိကျ butterfly rate လို့ခေါ်တဲ့မျက်နှာမှာလေးပြဖို့ခွက်တွေပေါ်နေတော့ပြီးတယ်နော်ဒါပေမဲ့အဲ့လိုမျိုးမြင်ရလာတာမဟုတ်ဘူးတချို့ကျတော့အကွက်ပေါ်တိုင်းရေပြန်လေးပဲနေပြီးခုလိုက်တယ်နော်ဒီတယောက်ဆိုလို့ရှိရင်ခွက်တွေပေါ်တယ်ရေပြန်လေးပဲနေဆိုခုလိုဝင်ပြီးတယ်ပိုးဆိုးလာအောက်ပိုးဆိုးလာဆိုတော့ဒီပေါ်တဲ့ခွက်ကအနီခွက်ပဲဒါပေမဲ့သူက SLE ခွက်မဟုတ်ဘူးဆိုရီးစစ်ခွက်ဆိုရီးစစ်ခွက်ကသူကတခြားလူရှိရင်ဖက်ကလေးရှိတယ်ငွေရောင်ဖက်ကလေးရှိအဲ့ဖက်ကလေးရှိတယ်အဲ့တော့သူကဝင်ပြီးသူကတကယ်ဘူးတော့ဒီခါလေးအရီသူဒါမှလို့ခေါ်တယ်စီမတက်တဲ့တတိယဖြစ်လာတယ်နော်ဒါလေးလေမိမိတ်လို့ပြောတာနော်ဒါလေးခံရတွေ့ရတယ်အဲဒီမှာကျတော့ပြောလို့ရှိရင်ရေပြားမှာအနီးစကလေးပေါ့နော်ဒါလေးတွေပေါ့လူနာပြောတယ်မပြောဘူးလူနာဒါကိုသူကလူနာလည်းမသိဘူးရောင်ဝင်လည်းမသိဘူးနှုံးနေနှုံးနေပဲပြောတော့နှံမကြည့်မိနှံမကြည့်မိလို့ရှိရင်မသိမသိတော့ဒီတိုင်းပဲဆေးပေးတယ်ပါရာဆီတမောပေးတယ်ခဏနေတော့လူနာသတိပဲဖြစ်တယ်နော်အ
ပက်စကူလိုက်တဲ့ဆိုပေါ့နော်လက်ထည့်ကလေးမှာအနီးစက်ကလေးပေါ်လာရရင်ရည်ကြီးတယ်အဲ့ဒါလည်းရှိတချို့ကြတော့ရွာသားကြီးရောက်ပါခုပြောဒီပြောပြောပြီးသားပြောတာယူပြီးဆိုပို့လိုက်တာနော်အခုကြတော့မှဒီ ENA ဆက်လက်တော့ရှိရပါတယ်အခါငုံသိမှုနဲ့ဟုတ်လားအဲ့လည်းတွေ့ရနယူရိုဆိုက်ကီယက်ထရစ် SLE ပေါ့နော်ဦးနောက်အောင်ကျော်ထီတော့ဒီဗာလီဗနာဒါလည်းအများကြီးပြုပါတချို့ကြတော့ nephrotic syndrome ဖြစ်တယ်နော်၆ပြီပေါ်လာတယ်စီးစစ်တော့အစားရတယ်ပါတယ်အဲသူကမပေးရဘူးသူတိတို့ဒီပဲ prednisone မဲ့ပြီးတော့ကလေးတွေမှာဆိုရင်တော့ prednisone ပြီးရင်ဖုန်တောင်တောက်ကရောင်လာပြောက်တယ်ဒီရေပြားလေးမနာကြအောင်တောက်ပတ်ရောင်လာတယ် prednisone နဲ့ပြောက်တော့သူက cyclophosphamide ပြီးရင်ပြီး mycophenolate ပြီးရင်ပြီးဒါမျိုးတွေပြီးမှပြောက်မှာဟုတ်အဲအဲ့ဒါကိုသူတိတို့ဒီလေးပို့တဲ့ခါမှာယောဂပူဆိုးပြီးတော့မှနောက်ဆုံးတောက်ကပြတ်သွားတယ်ဒီတောက်သွားတယ်ခဏတွေ့ပါအဲတော့ဒါ BSR guideline မှာလည်း basically ပြရမယ် program ပေါ်ပြတာပါတယ်တချို့ကြပါပြစ်လဲကွက်ဒီပေါ်လာကွက်ဒီပေါ်လာကြီးလိုက်တဲ့ခါကျတော့ပူဆူးလာယောဂလာလို့မဟုတ်ဘူးဘာပါပြစ်လဲဆိုတော့ဆေးမတည့်နော်ကြိုက်တယ်ခဲ့တယ်ဆိုတော့သူ့ဟီလူဘရီနောပီတာလေအဲ့ဒီမှာကွက်ဒီပေါ်လာတချို့ကြတော့ကာဗွန်လို့ခေါ်တယ်နော်ရွက်ဒီပြုတ်တော့ကြည့်ရဲ့အဲ့ဒီပေါ်လာတယ်တချို့တယောက်လာတယ်အမကြိုက်ကြခဲ့တာပဲအီဗယ်လီဗနာဟုတ်တယ်ဘာမှမဆိုဘူးနန်အော်ဂန်ထရိုင်လို့ခေါ်တယ်နော်တာမန်ဆင်လေးအဲ့ဒီတာမန်ဆင်လေးစီးပြီးတိုင်းနဲ့ခဏနေတော့ဆေးမထွက်တော့စီးစိတ်စစ်ကြည့်တဲ့ခါကျတော့ငကူက90កောင်းညက180ပြည့်300ပြည့်ပြည့်ပါနော်ပြည့်သွားတဲ့ခါကျတော့ပြန်မေးကြည့်တဲ့ခါကျတော့ပါသားတယ်အရွက်တွေပြုတ်တော့တယ်နော်အဲသူကကြောက်ကောက်နေဆိုရဲအရွက်တွေအကုန်ပြုတ်တော့အဲနှစ်ပတ်လောက်နေတော့ပြည့်တာနော်အဲအဲ့ဒါကိုခဏရပ်ပါဆိုပြီးပြန်ပြီးနှစ်ပတ်လောက်ပြီးပြန်စစ်လိုက်တဲ့ခါမှာ80ပြန်ပြုတ်သွားတယ်အမေလည်းခဏတွေ့တယ်အဲနောက်တစ်ခုကတော့အွက်တွေပေါ်လာတယ်နောက်ကြည့်လိုက်တဲ့ခါကျတော့နာလင်းလာတယ်နောက်ကရေယုံပေါက်တာအဲဒါလည်းဖြစ်တယ်ရေရလေးပဲနာလည်းရှိတယ်ရေယုံလည်းထပ်ဖြစ်တယ်နောက်ကတော့ compliance and concordance ဆိုတာရေးကြည့်တယ်။လူနာတွေကပြောလို့ရှိရင်တော့အကောင်းဆုံးဖြည့်ပေးပါကြရမယ်နော်။ဒါပေးလိုက်လို့ရှိရင် MMF ကတော့အကောင်းဆုံးလို့ပြောတယ်ပေါ့။အကောင်းဆုံးဆိုတာကဈေးကြီးတယ်။နောက်ပြီးတော့ရောဂါပြောက်ကြတော့တူတူပဲ။ဒါပေမဲ့သူကဆိုးဆိုးနေနေနေတယ်။ cyclophosphamide ကတော့ခဏကပြောတဲ့ infection တွေပိုရတတ်တယ်။နောက်ပုံမဲ့လို့နေပူထိတယ်။နောက်ကလေးကိုပူထိ။အဲ့တော့ MMF ပါပိုကောင်းတယ်လို့ယူဆကြတယ်နော်။အဲ့တော့ပေးလိုက်လို့ရှိရင်လူနာတောက်တယ်။တောက်တယ်ဆိုတော့ဘယ်လောက်တောက်သူက2လတောက်မယ်3လလောက်ကျတော့ပတ်စံကနေနေမတက်နိုင်ကြဘူးတောက်တယ်မတောက်လေ3လုံးပေးရင်2လုံးတောက်တယ်4လလောက်ကျပြတ်သွားအဲ့တော့သူ့ကိုစိတ်ကြီးကောင်းကောင်းပေးမယ်ဆိုပြီးတော့လူနာပေးပေးမယ်လေတစ်လောက်2သိန်း3သိန်းကဟိုဘာလိုမျိုးပေါ့စီပိုးလိုမျိုး3လအပြတ်ဆိုရင်တောက်နိုင်ရတယ်ဒီရေပဲလေးမနာအနည်းဆုံး6လစီပိုးမြင်တော့ပါမယ်ပြီးလို့ရှိရင်3နှစ်ဆက်တော့ပါမယ်ဆိုတော့ဒီတစ်လ3သိန်း4သိန်းကရေရှည်ကြတော့တောက်နိုင်တော့အဲ့တော့သူစပေးတဲ့လူနာကိုဒါမေးပြီးတော့မှconcordance ဆိုပေါ်တယ်လူနာရေရှည်တောက်နိုင်မယ်စီမျိုးပြီးပြီးလို့ပြီးလို့နော်အဲ့ဒီခါကျတော့ prednisolone က5 mg လောက်ပဲပြီးသားလဲခဏနေတော့ပေါင်တီယူကပုတ်သွားတယ်နော်ဒါမို့ prednisolone မပါလဲရေပဲလေးပဲနာကိုနဲ့ကပေါင်တီယူသွေးဖျောက်ပဲပုတ်သွားထွန်နေထွန်နေပြဲအဲကြီးလိုက်လို့ရှိရင်ပေါင်တီယူကအလုံးကြီးကမလုံးတော့ဈာသွားပြီအဲတန်ချောင်းပြန်နေရနော်ဘာပြန်လဲအဲကြီးလိုက်လို့ရှိရင်အကွက်ဒီပေါ်တတ်တယ်ရေယုံတွေပေါက်တတ်တယ်သူရအားတွေနေသွားတတ်တယ်အဲနောက်ဈေးကိုကောင်းကောင်းတောက်ဘူးကြောက်ကတ်ထိတတ်တယ်။ပေါင်တီယိုပုတ်တတ်တယ်။နောက်တစ်ခုကတော့စီးယိုပဲတတ်တယ်နော်။အဲလူနာရီကခန်းကသူကညင်းတယ်နော်။စီးယိုဖောက်ပါအောင်သူအရင်ဘက်ကဖောက်ပြီးပြီ။ယင်လာလည်းဖောက်တယ်လေ။ကိုလာလာလည်းဖောက်တယ်လေ။ဟုတ်တယ်ယင်လာလာတော့မရှိဘူး။ဒီလက်လာတော့တခါတည်း200 300ဖြစ်။တတိယောင်တက်သွားတယ်ဒီ။သူ400လောက်တိတက်တာရှိတယ်။ဒါကြောင့်ရေပြားလေးပဲနာဈေးကူနေပြီဆိုရင်ပင်းစလုံးကလက်တော့တယ်ဆိုရင်အဲ3လလာမှစီးယိုကညံတက်သွားတာရှိတယ်။နောက်လာတိုင်းလာတိုင်းကစီးယိုတွေထည့်ပြီးစစ်ပြရတယ်။အဲဒီလိုကြားတယ်ချောင်းဆိုးတယ်ဒါဆိုလို့ရှိရင် TB လည်းပြတ်တက်တယ်နော်အဲခါကျတော့ eyebrow ဖောက်တာရှိတယ် lens ဖောက်တာရှိတယ် ARB ဖောက်တာရှိတယ်လည်းရှိတယ်နောက်ကိုဝင်ဆောင်လာပြီဆိုရှင်လည်းကိုဝင်ဆောင်เนี่ยဆက်ဆက်တဲ့ထပ်ပြောဆရာရှိတယ်ခလေးကိုကူးသွားမဲ့တက်ရှိလားရိုတက်ရှိလားပေါ့နော်နောက်ကိုဝင်ပြတ်မဲ့တက်ရှိလားအဲက antiphospholipid syndrome လို့ခေါ်တယ် anti cardiolipin antibody တက်ရှိလားဆရာအဲကြောင့်ရေဘက်လိပနာကိုဝင်ဆောင်တော့မယ်ဆိုလို့ရှိရင်အဲ့နှစ်ခုထပ်ဆက်ဖို့လိုတယ်အဲကြောင့်ဒီဗျာဒီဗနာကကိုဝင်ရှိပြီဆိုတော့ねမိသားစုဆရာမငတ်နေပြီမှာရိုးရိုးသိကြောင်းနေယူပြန်တွဲပြီဘူးယူတာပေါ့နော်အဲ့တော့နောက်တစ်ခုကတငယ်ချင်းတွေလည်းရှိတယ်သူတငယ်ချင်းကဘာလဲဆိုတော့ HLA BAB ရာတွေးဆိုပြီးသားနဲ့တွဲရတာ magic ဆိုခေါ်တယ်နော် M မိုင်းစီးနီယာ A က addition G က grief I က insulin dependent diabetes C က celiac S က sjogren ပေါ့နော်အဲ့တော့သို့သောနောက်ကြောင်မှာကူရင်လည်းတော့ရောက်တယ်သို့သော ENA တွေ့တဲ့ဈေးစာကူပြန်တော့လေအကြ ాయి လူနာစိတ်တော့ကရောက်နေမှုချိန်မှုလို့တော့နော်အဲ့တော့သူတို့ကိုဥဒကမှာဒီဒီ gene presenting sign နေဒီဆဲကိုသတင်းပို့တာတွေကိုမှန်အောင်လုပ်ပြတာရှိတယ်။နောက်ဒီဆဲကနေ B ဆဲကိုခိုင်းတဲ့အခါမှာမှန်အောင်လုပ်ပြတာရှိတယ်။ B ဆဲကနေဘက်မှာ
အန်တီဘော်ဒီတွေထုတ်လိုက်တဲ့အခါမှာမှန်အောင်ပြန်ပြုတ်ပြန်ပြရရှိဒီအစစ်စစ်မှာအခုတဲ့ဇီတွေကိုများများပြရပါတယ် reduce map အလေးလေးရှိတယ်နော်Rituxan is a recombinant DNA-derived humanized monoclonal antibody. It recognizes CD20, a receptor found exclusively on the surface of both normal and malignant B lymphocytes or B cells. Rituxan binds to CD20 and ultimately destroys its target cell. Although the in vivo mechanism or mechanisms of action are not fully understood, in vitro studies suggest that Rituxan depletes circulating B cells and reduces the size of B cell lymphomas in a number of different ways. Rituxan has been shown to kill B cells through complement-dependent cytotoxicity, or CDC. Complement is a large group of plasma proteins that work together to destroy invading pathogens and malignant cells. The complement system is activated by antibody antigen complexes, such as those between CD20 and Rituxan. Complement protein C1 recognizes and binds to the humanized tail of Rituxan, starting a series or cascade of sequential reactions. The product of each reaction starts the next. The end result is a protein line pore, the membrane attack complex, that penetrates the B cell membrane and allows the cellular contents to escape, eventually killing the cell. Rituxan may also destroy B cells through a process called antibody-dependent cell-mediated cytotoxicity, or ADCC. When Rituxan binds to CD20 on the surface of B cells, the antibody receptor complex attracts other components of the immune system, including natural killer cells. Natural killer cells have receptors that can recognize and bind to the humanized tail of Rituxan. They also carry granules filled with cytotoxic molecules. When a natural killer cell binds to Rituxan, it releases its granules. The cytotoxic molecules penetrate the B cell membrane. Some form pores that allow the cellular contents to escape. Others penetrate and destroy the cell's nucleus, ultimately killing the cell. Rituxan has also been shown to destroy B cells in vitro by triggering apoptosis or programmed cell death. Apoptosis is a natural mechanism that eliminates unneeded cells in the body. When Rituxan binds to CD20, the antibody receptor complex signals the cell to start the process. The cell changes in shape as its cytoskeleton collapses. The nucleus condenses, and enzymes fragment the DNA into small pieces. Eventually, the cell destroys itself from within. It shrinks by shredding membrane-bound vesicles until little remains. The relative importance of each of these mechanisms of action is not fully understood. They may act independently or in concert. What is clear, both from clinical studies and from clinical practice, is that Rituxan is highly effective in depleting circulating B cell populations and in shrinking B cell lymphomas. ဒီမှာဆိုခေါ်တဲ့ရောဂါကိုထိန်းချုပ်တဲ့ဇီးတွေပြီးတယ်။အပြီးလို့ရှိရင် organ threatening ဖြစ်လာတယ်။နော်ခန္ဓာကိုယ်ရဲ့ကိုယ်ရင်းကထိလာတယ်။ထိလာလို့ရှိရင်သူနဲ့သက်ဆိုင်တဲ့အထူးထိရောက်သောစကူလုံးမျိုးထပ်ပြီးပြောင်းပြောင်းပွားတယ်။တောက်ဆီးနေများတော့ကြိုးဆီးသွင်းရတယ်ရှိနော်။အဲဒီမှာသူက complication ဆိုဆိုးကျိုးတွေထွက်လာတယ်နော်။ဘိုက်ထဲမှာဆိုင်ရောင်းနေ။နောက်ယိုးတွေပွားတယ်၊ယိုးတွေကျူးတယ်။နောက် TB ဖြစ်တယ်၊ light out ကိုလက်လောက်ရတယ်။နောက် infection နဲ့ CVD နဲ့အဲဝဲပူပြရတယ်။အဲကြောင့်ကာလီအက်စပရင်တွေလန်လာလေးဘက်နာတော်ကစီယိုစစ်တယ်သွေးလိုစစ်တယ်ကိုလက်စထရောစစ်တယ်ယူရီအက်ဆစ်စစ်တယ်ဘာလို့စစ်လဲအဲသူကဒီဖက်မှာဆိုလို့နှလုံးသွေးရောပိတ်မှာဆိုတိုက်လက်နာကိုစစ်ရတယ်ပြီးလို့ရှိရင်တော့နောက်ဆုံးကတော့ social family planning ပေါ့နော်အဲတော့သူ့ partner ကိုလည်းပြောပြ rehabilitation လုပ်ရတယ်နော်နောက် psychiatric counseling လည်းလုပ်ရတယ်နော်နောက် EIM လို့ခေါ်တယ် exercise medicine ပေါ့ဒါလည်းအမြဲတမ်းလုပ်ရတယ်အဲတော့ comparison for quality of life ကိုကျွန်တော်ဆန်းကြတဲ့အခါမှာအဲ SLE နဲ့အာရီနော်ရေပြားလေးပဲနဲ့သူလေးပဲနော်ခုလုံးကတော့ဘဝရေသူထိတယ်ထိတဲ့နေရာခုနဲ့ခုတို့ခုကလှုပ်ရှားမှုတွေပုံထိတယ်အခုကကျတော့ social ဘက်မှာပုံထိတယ်ရေပြားလေးပဲနဲ့ထိလိုက်လို့ရှိရင်မာဒီလို့ရှိရင်သူကဒီ social isolation လို့ anxiety လို့ဒီဘက်မှာပုံထိတာကိုတွေ့ရတယ်အဲကြောင့် counseling လို့
သူရဲ့စက်ကူစုချက်သက်ပို့လို့နိုင်ရန်ရည်ကြီးတယ်နော်သူရဲ့ပရော့ဂနိုစစ်ဆိုပြောမယ်ဆိုရင်တော့ဒါဒီနိုင်လည်းရန်ရည်ကြီးတယ်နော်ရည်ကြီးတယ်အဲ့တော့အရင်ဆုံးကတော့တက်ကြောက်ဖို့ပေါ့နော်ကင်ဆာနဲ့တန်းတူပဲနော်သူကတွေးကင်ဆာနဲ့တော့တန်းတူလောက်သေးတယ်လို့ပတ်တန်းနေတာလေအဲ့တော့ဖြစ်ပြီဆိုတာနဲ့9နှစ်တည်းမှာ80ခန့်ကိုသေးပါတယ်နော်ဒုတိယမှာ80က9နှစ်ဆိုသေးတာပဲဟောရန်ဆိုတဲ့အရင်ကရည်ပြားလေးပဲနေလို့ပြောနေတတ်တယ်လို့ဖြစ်တယ်အခုတော့သိမ့်ဆိုတော့ပါဘူးကောင်းလာတယ်အဲ့တော့10နှစ်လောက်ထိကောင်းတယ်နော်အဲ့တော့ခုမဲ့ဆိုလို့ရှိရင်လူတရားမှာ80လောက်က response ရတယ်နော်အဲ့တော့ဒါပေမဲ့9နှစ်မှာ model တွေကြတယ်ခု80လောက်ဆိုတာခုတော့30လောက်ပဲရှိတော့လူတရားမှာ80လောက်ကရင်တော့တည်တယ်ခုလူတရားမှာ30လောက်ပဲတည်တယ်80လောက်ကရှင်တယ်ပေါ့နော်ကောင်းတယ်အဲ့တော့တချို့တိတ်ကံကောင်းတဲ့လူပျောက်မလာမိတယ်နော်တိတ်ကံကောင်းတဲ့လူကြီး30လောက်ကတော့တုံးလုံးကျော်ကလည်းကမ်းမပေါ်တော့ဘူးဈေးလဲလျှော့ကြတာပါရှင်ဒါပြောမယ်ဆိုရင်သုံးမှုတဘုံကသေးတယ်သုံးမှုတဘုံကပျောက်တယ်သုံးမှုတဘုံကတော့မသေးမရှင်းဘူးဈေးတောင်းရတာတလုံးတော့ရတယ်အဲ့လိုရှိတာဒါအလွယ်ကိုမှတ်မယ်ဆိုရင်ရှိအဲ့တော့နောက်ဆုံးကတော့ share care ပေါ့နော်မိသားစုဆရာဝန်နေနဲ့မလုပ်လဲမိသားစုဆရာဝန်ကမလုပ်လဲဆိုတော့အရေးပြားလေးပဲနာတိုင်းကရိုးကြောစိတ်တို့ဟုတ်သမားတို့ကပေါ့ဒါကနိုင်ငံတကာလက်ခံတာမိသားမိုင်းရဲ့လက်ခံတာအဲ့တော့ family physician ကစပြည့်ထူပြီးသွားနေရိုးကြောစိတ်ဆရာဝန်ကြီးဆွဲပေးရအဲ့တော့သူတို့ဘာမှမလိုရဘူးကမကြည့်ရဘူးလေကြည့်ရပါတယ်။ဘာလို့အမဲဆိုတဲ့ကမှာဘယ်ချိန်မှစဆွဲမလဲပေါ့နော်။အဲ့တော့ polyarthritis ဆိုတဲ့ဟိုနန်းနဲ့ဒီနန်းနာတွေရှိတယ်။ဒီရမ်းမှာအွက်ပေါ်ရတာဆိုတော့တွေ့တော့ပေါ့နော်။အဲ့နောက်တစ်ခုကတော့အွက်တွေပေါ်ရတယ်မဟုတ်ဘူး။စစ်တွေလည်းမနာဘူး။အဲ့ဘာဖြစ်လဲဆိုတဲ့ခါကျတော့ one system နဲ့ပို့ပြီးတယ်။ဥမာလာတော့ကမောပြီးတော့လာတယ်။အဲ့နောက်ပြီးတော့သွေးစစ်တော့သွေးရနေတယ်နှစ်ခုပြစ်သွားတယ်။မောရရဲ့သွေးရတယ်။မောတဲ့ one system နဲ့လာလို့ရှိရင်ဒါရေပြာသူရိုးကြောစစ်တွေ့ဘူး။အဲ့တော့ကတော့စစ်တမ်းကတော့တခုတည်းပဲဒါပေမဲ့ atypical ဖြစ်လေဖြတ်တာပဲအသက်50ကျော်60လေဖြတ်တာလူကြီးလေဖြတ်တာခိစားမရှိဘူး40အောက်လေဖြတ်ပြီဆိုရင်တော့ဒါလေးပဲနာဖြစ်တတ်တယ်နော်ဒါရိုးကြောစိတ်ကြောင့်လို့ရတယ်နော်ဒါလူရှိအဲ့တော့နောက်တစ်ခုကဘာလို့အောင်မလဲဆိုတဲ့အခါကျတော့ share game မှာ3လတကပြန်စစ်တိုင်းနေတယ်နော်ဒါတော့ကအမှန်ဆုံးဆွဲလိုက်တယ်အရွယ်လေးပဲနေလို့တူလို့ရောဂါနဲ့အမှန်လိုက်တယ်ပြီးလို့ရှိရင်3လနေလို့ရှိရင်ဒီကားလူဆောင်ကပြန်ပြီးတော့တွေးစစ်လို့ရှိရင် ANA CBE ရတာယူရင်းအားရတိုင်းပဲဆက်တယ်နော်အဲ့တော့ ENE positive ဆိုရင်တော့ဘယ်လိုရှိလို့မယ် ENE negative ဆိုရင်မယ် ESR 50ကျော်ရင်အမှုလို့ရှိရင်လည်းသူထဲမှာသူရနေနေလှုပ်မယ် protein ထဲမှာအသာဓာတ် 2+ ဆိုရင်လည်းလှုပ်ပါမယ်ဒါလို့ရှိတယ်အဲ့တော့ algorithm လေးနဲ့ပြထားရှိပါတယ်ဟော we can touch as a elevation တော့မဟုတ်ပါဘူးအဲ့တော့ HIV လိုပဲပေါ့နော် HIV ကိုတော့သူ့တူပါခုမယ်ဒါပေမဲ့သူပြလိုက်နောက်ဆက်တွဲရောဂါလေးတွေစီရတော့တဲ့ဖြစ်လေတိုင်းရောက်ပေါ်ကူရပါမယ်။အဲတော့သုံးကလာလို့ရှိရင် CBESR LFT creatinine ပြီး urine ariga ဆက်မယ်။အဲတော့ cytopenia or ALD နှစ်ဆတက်နေတယ်။နောက် proteinuria 2+ ဆက်များနေဘူးလို့ယူလို့။အဲ့ဒါမရှိဘူးဆိုရင်အဲကိုကဆက်ပြီးတော့ CBE ပဲဆက်တော့ပါပေါ့နော်။နောက်တစ်ခုကြည့်ရမှာတော့ prednisolone dose တော့ရှိတယ်။ methyl prednisolone 6 mg ကျော်နေတာမျိုးလို့ရှိရင် prednisolone က 7.5 mg ကျော်နေတယ်ဆိုလို့ရှိရင်ဘူးလို့ယူပြန်သွားပါဆီလျှော့လို့ရမလားပြန်ကြည့်ပါအဲ့ဒီဘူရီယာဆေးကတွေးစစ်တော့လည်းအကုန်လုံးကောင်းတယ်ဆေးကလည်းငကိုရပရင်စလုံးက 7.5 အောက်ပဲဆိုရင်တော့အဲကိုကပြေးရင်ပြေးလိုက်ရဒီဆေးတွေပဲဆက်တော့ထားပါအောင်နောက်သုံးလနေမှာပြန်စစ်ပါအောင်ပေါ့နော်အဲ့ဒီနောက်တစ်ခုက reflex တိုင်းနေရှာမယ်နော်မိသားစုဆရာမိသားလို့ရှိရင်လူတောင်မေးရမယ်ချောင်းစုတာ3ဘတ်ကျော်ပလားဖျားတာ2ဘတ်ကျော်သလားနောက်မို့ကြောက်ပြီးပေါ်တာရှိလားကိုဝင်ရှိလားလက်ထိတွေကိုမြင်ယူကြည့်လက်ထိမှာနေစက်ကလေးပေါ်လားအဲ့ဒီ၄ခုတည်းတစ်ခုခုရှိရင်လေအာဒီပြားတစ်ခုရိုးကြောစိတ်၄ဘက်ကအခုဆောင်ရည်သွားပါလားညွန်ပြရမယ်။အဲ့တော့အဲ့ဒါတွေမရှိဘူးဆိုလို့ရှိရင်တော့ကိုက continuous care လုပ်လို့ရတယ်။သုံးလတစ်ခါသွေးပေါက်ခေါ်ကြည့်။ကောင်းတဲ့ဆိုရင်တော့ဒီသေးဆက်တော့သုံးလတစ်ခါသွေးပေါက်ခေါ်ကြည့်။တစ်နှစ်ပြည့်ရင်တော့တခါရိုးရိုးသေးဆောင်ရည်ရှိပြန်ပြပါလားလို့ရတယ်။အဲ့တော့ပို့ပြီးတတ်နိုင်နေဆိုရင်ကျွန်တော်လည်းပေါင်းပြီးတော့မှ training ယူတတ်ဆိုလို့ရှိရင်တော့သူတို့ရဲ့ intensive treatment လို့ခေါ်တဲ့အထူးရောက်တဲ့ကုသမှုတွေပြတဲ့အခါမှာတစ်လတစ်ခါသွေးကိုခုစိတ်ကမှကုသလို့ရတယ်။အခုကျတော့ဒီမှာ covid လည်းဖြစ်တဲ့ဒီနေ့မှာဆိုလို့ရှိရင်နေရလူရမလာနေခုံးဆက်တယ်တော့ဗိုင်ဗာနီပဲဒီစီးပြီးစီးသွင်းပေးပါဆိုရင်နေမှာတိကမှပြန်ပြီးတော့တွင်းလို့ရတယ်လည်းတော့ဘူးလို့ပြီလို့ရတယ်အဲ့တော့ရှင်ကြီးကိုသောဆွေရည်ရည်တွေ့ချင်းနော် minor illness တွေဒီလာတယ်အဲ့တော့ရေပြားလေးပဏာကြီးဘာဖြစ်ဖြစ်ရန်ကုန်ပြန်သွားမှာခေါင်းကိုက်တယ်ကိုယ့်ဟာကိုခေါင်းကိုက်ပြောင်းပြီးပြီးရတယ်ဝင်းရှော့တယ်တစားရည်ပြီးလို့ရတယ်ချောင်းဆိုးတယ် abscess infection ဖြစ်တယ် antibody တွေပြီးလာပြရတယ်စီးပူသီးချင်းရှိတယ်ဒါကိုယ့်ဟာကို glycogen တွေပဲပြီးလာပြရတော့ minor illness တွေကကုလို့ရတယ်သူလည်းဖြစ်မှာပဲနော်ဒီပြားလေးပဲနဲ့ရှိလို့ဘာမှထပ်ပြီးတော့ပိုးမဝင်ရတော့ဘူး။ဒီပြားလေးပဲနဲ့ပိုးတွေပိုးတော့ဝင်သေးတယ်။ခဏခဏအနာပေါက်တယ်အနာပြောက်ပြီးပြီး။ချောင်းသူတွေချောင်းသူပြောက်ပြီးပြီးတာလို့လို့ရပါတယ်နော်။အကုန်လုံးပြန်ကုန်ပြန်လို့ဘူးမလိုပါဘူး။
แล้วเปลี่ยนด้วยชงกงบอกว่าเหมือนโดยจริงเนาะยียาลิเบนาก็ common autoimmune disease with high fatality and morbidity and it can mimic with any diseases and need high degree of suspicion and mortality and morbidity is still high even with the standard care free to target and continuous care and to take care is essential အားလုံးကိုကျေးဇူးတင်ပါတယ်မချင်းသာရှိလို့ရှိရင်ကျွန်တော်ရိုးရိုးစစ်ဝက်ဘ်ဆိုက်မှာဝင်ပြီးတော့မှ check box ကိုမြင်လို့ရပါတယ်ကျေးဇူးတင်ပါတယ်